အားလုံးပဲမင်္ဂလာပါကိုခန့် channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့ဖြင့်ကျွန်တော်တို့ Viber မှာဆုံရှုံသွားတဲ့ဗီဒီယိုနဲ့တပ်ပုံတွေကိုပြန်လည်ရယူတဲ့နည်းလေးကိုဝေးမြပေးသွားမှာပဲဖြစ်ပါတယ်ကဲကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းအဆုံးထိကြည့်ပေးသွားဖို့တောင်းဆိုလိုက်ရပါတယ်ကဲကျွန်တော်တို့ယခု Viber ထဲကိုသွားလိုက်ကြရအောင်ယခုလို바이바တဲ့ကိုရောင်းရောင်းဖြင့်ညောင်ဘက်အောက်ဆုံးတော့မှာဝိုင်းလေးပြထားတယ်။အကြောင်းလေးသုံးကြောင်းနဲ့မိုးကိုနှိပ်ရမှာပဲဖြစ်ပါတယ်။အခုလိုနှိပ်ပြီးသွားရင်ဖြင့်ကျွန်တော်ဒေးတောင်းပတ်လေးပြထားတဲ့ setting ကိုအထက်နှိပ်ရမှာပဲဖြစ်ပါတယ်။ setting ကိုနှိပ်ပြီးသွားရောဖြင့်အပေါ်ဆုံးမှာရှိတဲ့လူပုံစံနဲ့အကောက်ဆိုတဲ့ဟာလေးကိုထက်နှိပ်ရမှာပဲဖြစ်ပါတယ်။ယခုလိုပေါ်လာရင်တော့ဖြင့်အပေါ်ဆုံးမှာရှိတဲ့ Viber Bucket ဆိုတဲ့စာကြောင်းလေးကိုထက်နှိပ်ရမှာပဲဖြစ်ပါတယ်။အခုလိုပေါ်လာရင်တော့ဖြင့်ကျွန်တော် online ပြထားတဲ့ video ရဲ့ဓာတ်ပုံရင်ကိုကပျက်စီးသွားတဲ့ပဲဓာတ်ပုံပြင်ရင်ဓာတ်ပုံ video ပြင်ရင် video အဲ့ဒါတွေကိုအမှန်ကြီးလေးပြီးပြီးတော့ Bucket လုပ်လို့ရပါတယ်။ကျွန်တော်ကတော့ဓာတ်ပုံကိုယူမှာဖြစ်တဲ့အတွက်ခုလိုအမှန်ကြီးလေးပြီးပြီးတော့ညောဘက်ကကိုဘက်ကနောင်ကိုနှိပ်လိုက်တာဖြစ်ပါတယ်။ယခုဆိုရင်ကျွန်တော်တို့ဝိုင်းပြထားတဲ့နေရာမှာထောင်းနေရတဲ့ဖြစ်ပါတယ်။ခေတ္တခဏစောင့်ပြီးကျွန်တော်တို့ရပြီဖြစ်ပါတယ်ခင်ဗျာ။ယခုဆိုရင်တောင်းပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဖိုင်တွေကိုပြန်ပြီးတော့သိမ်းမှဖြစ်တဲ့အတွက်ကျွန်တော်တို့ဒီဘက်မှာရှိတဲ့ဘယ်ဘက်မှာရှိတဲ့ Resto စာသားလေးကိုနှိပ်လိုက်မှာပဲဖြစ်ပါတယ်အခုလိုနှိပ်ပြီးသွားရင်တော့ဖြင့်ကျွန်တော်တို့ Resto Now ကိုထက်နှိပ်ရမှာပဲဖြစ်ပါတယ်ယခုဆိုရင်အမှန်ကြောင်းလေးပြည့်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့လောက်ဆောင်ချက်ဟာပြီးဆုံးသွားပြီဖြစ်ပါတယ်ကျွန်တော်ရဲ့ဓာတ်ပုံတွေကိုဖိုင်ထဲမှာတော့ကြည့်လို့ရပါပြီဗျာမိတ်ဆွေတို့အတွက်ကျွန်တော်ရဲ့ဗီဒီယိုလေးကကြည့်ရှိရဆိုရင်ကျွန်တော်ရဲ့ channel လေးကိုလည်း like subscribe နဲ့အားပေးသွားကြဖို့တောင်းဆိုလိုက်ရပါတယ်အားလုံးပဲ bye bye